Hello မင်္ဂလာပါ channel လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်။ဒီမှာဖုန်းပေ300နဲ့ကျွန်တော်တို့ point 600 1350 MB unit လေးကိုဒီဗီဒီယိုလေးမှာအတန်ဆုံးပြောပြပေးသွားမှာမဟုတ်လို့ကျွန်တော်ရဲ့ channel လေးကိုအခုမှကြည့်မိတဲ့မိတ်ဆွေများဆိုလို့ရှိရင်လည်း channel လေးကို subscribe လေးလုပ်တော့ပေးပြီးတော့ကျွန်တော်ရဲ့ဗီဒီယိုလေးကိုအစိုးရကြည့်ပေးသွားကြပါဦး။အဲဆိုလို့ရှိရင်ကျွန်တော်တို့ဒီတဲ့ကိုတစ်ချက်ဝင်နိုင်မယ်ပေါ့နော်။ဒီဟာလေးကဘယ်လိုယူလို့ရမလဲဆိုတာလေးကိုကျွန်တော်ပြောပြမယ်။ဒီတဲ့ရောက်ပြီဆိုလို့ရှိရင်အဲ့လိုတန်တဲ့ bucket လေးကဘယ်လိုယူလို့ရမလဲဆိုတာလေးကိုကျွန်တော် parcel ပုံးလေးကိုနှိပ်ပြီးတော့ကျွန်တော်ပြမှာဖြစ်ပါတယ်။အဲဆိုမိတ်ဆွေတို့လည်း parcel ပုံးလေးကိုတစ်ချက်နှိပ်ရမှာဖြစ်ပါတယ်။ parcel ပုံးလေးနှိပ်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ17လပိုင်း21ရက်နေပြီးတော့ကျွန်တော်17လပိုင်း30အထိရက်ကတော့10ရက်ပဲပေးတာဖြစ်ပါတယ်။သူကတော့ point က2900 point ကိုပေးတာဖြစ်ပါတယ်။အရင်တော့က point တွေအရန်ပေးတာနဲ့တော့ကျွန်တော်တို့ဒီဘက်ကိုမလှည့်တာကြာပြီဖြစ်တဲ့အတွက်ဒီမှာ1900 point ဆိုတော့အများကြီးပေါ့နော်အဲ့ဒါဆိုတော့ကျွန်တော်ဒီဗီဒီယိုလေးကိုတင်ပေးလိုက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာလေးမှာ25 point ကို clear ရမှာဖြစ်ပါတယ်ဝယ်တော့ဒီမှာ HL2 package မဝယ်တဲ့သူတွေကတော့ဒီနေရာလေးမှာကျွန်တော်တို့ဒီလိုမပေါ်ဘူးပေါ့နော်အဲ့ဆိုတော့ကျွန်တော် HL2 ဝယ်နည်းလေးကိုဒီဗီဒီယိုရဲ့အဆုံးမှာလည်းပြပေးသွားမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့300 point ကျွန်တော်တို့ဖုန်းပေ300နဲ့ဒီမှာ point 600 unit လေးကိုကျွန်တော်ဒီဗီဒီယိုလေးမှာပြပေးသွားမှာဆိုတော့ဒီမှာပေါ့နော်ကျွန်တော်တို့ဒီ TV 360 package လေးကိုကျွန်တော်တို့ဝယ်ရမှာဖြစ်တယ်ပေါ့နော်သူကတော့ point 600ပေးထားပါတယ်အဲဆိုတော့ TV 360ကိုဝယ်ဖို့အတွက်ကျွန်တော်တို့ဒီထက်ကဝယ်လို့ရတယ်လို့အပြင်ကုန်းနဲ့လည်းဝယ်လို့ရတယ်ပေါ့နော်အဲဆိုတော့ကျွန်တော်တခါဝယ်ပြသွားမှာဖြစ်ပါတယ်ဝယ်ဆိုတော့ YouTube ထဲကိုရောက်လို့ရှိရင် search bar မှာ unlimited sharing ဆိုတာလေးကိုရှာပြီးတော့ subscribe button လေးတွေ့လို့ရှိရင် subscribe button လေးကိုတစ်ချက်နှိပ်ပြီးတော့အားပေးနိုင်ပါတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကဗီဒီယိုအသေးတက်တဲ့ကိုအမြတ်သိရှိဖို့အတွက် notification လေးနေရာမှာကျွန်တော်တို့ on ကိုယူပေးခြင်းအဖြစ်လဲကျွန်တော်ဗီဒီယိုအသေးတက်တဲ့ကိုမိတ်ဆွေတို့သိရမှာဖြစ်ပါတယ်360ကိုကျွန်တော်တို့ star 360 shot နဲ့ကျွန်တော်ဝယ်ပြသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီလိုပေါ်လာပြီဆိုလို့ရှိရင်သူကဘယ် package ကိုပဲဝယ်ရတယ်ဆိုတော့ကျွန်တော် daily package လေးကိုပဲကျွန်တော်တို့ဝယ်လိုက်မှာဖြစ်ပါတယ်ပေါ့နော်ဖုန်းပေအနည်းဆုံးနဲ့ daily package က299ကျပ်ဆိုတော့ကျွန်တော်တို့300ပဲထားပါတော့ပေါ့နော်အဲ့တော့ကျွန်တော်300ပဲပြောလိုက်တာဖြစ်ပါတယ်အဲ့တော့9ကိုနှိပ်ပြီးတော့ကျွန်တော်ဆဲမှာဖြစ်ပါတယ်ဆဲပြီးတော့ကျွန်တော်ဒီနေရာမှာ number 1 confirm ကိုနှိပ်မှာဖြစ်ပါတယ်နှိပ်ပြီးဆိုလို့ရှိရင်သူကဒီလိုစာလေးပေးပို့တယ်ပေါ့နော်ပေးပြီးဆိုတော့ကျွန်တော်တို့ my ID ထဲကိုတစ်ချက်ဝင်ကြည့်လိုက်မယ် my ID တစ်ချက်ဝင်ပြီးတော့ကျွန်တော်ဒီနေရာလေးမှာ refer လုပ်လိုက်မယ်ပေါ့နော်အဲတော့ကျွန်တော်ဒီနေရာလေးမှာပေါ့နော်ဖုန်းပေ300နဲ့ကျွန်တော်တို့ point 600ကိုယူလို့ရပြီဖြစ်ပါတယ်အဲဆိုတော့ကျွန်တော် point 600လေးကိုယူလိုက်မှာဖြစ်ပါတယ်အမေတို့ကတော့2900 point အထိကိုအပြည့်ယူချင်လို့ရှိရင်ကျွန်တော်ဆက်ပြီးတော့ပြောပြပေးတော့မှာပေါ့နော်ကြံတဲ့ဟာတော့ကျွန်တော်မှာဖုန်းပေလက်ကြံလေးနည်းနေလို့မဝယ်ပြတော့ဘူးဒီမှာကျွန်တော်တို့ဒီဟာလေးကိုယူချင်လို့ရှိရင်ကျွန်တော် star 652 share နဲ့ပဲဝယ်လို့ရတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့အောက်ကဟာဘိုင်းအဲ့ဒါလဲ star 639 share နဲ့ပဲဝယ်လို့ရတယ်ပေါ့နော်ဒီမှာသူကအကုန်လုံးပြပေးထားရပေါ့နော်ဒီဟာလေးကလည်း star 9နဲ့ခွန်နဲ့ပဲဝယ်လို့ရပါတယ်ဒီဟာလေးကလည်းအောက်ကဟာတော့ daily package for Rambo ကလည်း star စစ်တညတလီနဲ့ဝယ်လို့ရတယ်ပေါ့နော်အကုန်လုံးကတော့သူအခုလေးပေးထားရဆိုတော့မိတ်ဆွေတို့ဝယ်လို့လည်းအဆင်ပြေမှာဖြစ်ပါတယ်တကယ်လို့မိတ်ဆွေတို့ကဝယ်လို့မရတဲ့ packet လေးရှိလို့ရှိရင်ကျွန်တော်ရဲ့ comment အောက်မှာလည်းပြပေးလို့ရပါတယ်ကြံတဲ့ဟာလေးတွေကိုတော့ကျွန်တော်ကဖုန်းဝင်လက်ကြံလေးနည်းနေလို့ကျွန်တော်မပြောပေးတော့ဘူးပေါ့နော်မိတ်ဆွေတို့ကနောက်ဆုံးတစ်ခုကတော့ရချင်မှရမှာပေါ့နော်ဒီမှာ450 point ဆိုတာလေးရှိတယ်ပေါ့နော်အဲ့ဒါ450 point ကိုကမိတ်ဆွေတို့ကထူးခြားတယ်ပေါ့နော်သူကအောင်ပါလေတက်ကက်3ခုကြီးများတော့ဝယ်ရမှာဖြစ်တဲ့အတွက်မိတ်ဆွေတို့ကအောင်ပါလေ3ဆောင်ဝယ်လို့ရှိရင်ဖိုးပေ3000ကျမှာဖြစ်ပါတယ်ဖုန်းပေ3000နဲ့450 point ကမတန်ဘူးဆိုပေမဲ့ကျွန်တော်တို့ဒီမှာပေါ့နော်200 point လေးရဖို့အတွက်ကိုယူမယ်ဆိုလို့ရှိရင်တော့ယူပေါ့နော်ဒါပေမဲ့ကျွန်တော်ကတော့အကြံမပေးနေပါဘူးဘာဖြစ်လို့လဲဆိုတော့အောက်ကဟာအကုန်လုံးယူမယ်ဆိုလို့ရှိရင်ဒီမှာပေါ့နော်ဒီမှာဆိုရင်1000 point ရပြီပေါ့နော်ဒီမှာ1200 point ဒီမှာ600ဆိုလို့ရှိရင်1800 point ရပြီဒီ450မယူဘဲနဲ့လည်းရတယ်ပေါ့နော်မိတ်ဆွေတို့ကနည်းနည်းလေးနဲ့ကျွန်တော်တို့1800 point ကိုရမှာဖြစ်ပါတယ်3000ကြီးများဘေး3000ကြီးများတော့မရင်းစေချင်ပါဘူးဘာဖြစ်လို့လဲဆိုတော့ဘေး3000ရင်းပြီးတော့အောင်မလေးတက်က3000ဝယ်ပြီးတော့450 point ရမယ်ပြီးလို့ရှိရင်200ဆိုတော့ကျွန်တော်650ကိုတော့မိတ်ဆွေတို့ကယူဘဲနဲ့ထားလိုက်တော့ပေါ့နော်ကျန်တဲ့ဟာလေးတွေကိုယူဖို့အကြံပေးချင်ပါတယ်ဒီဗီဒီယိုလေးမှာနောက်ဆုံးတစ်ခုပြောချင်တာကတော့ကျွန်တော်တို့ဒီမှာ package တွေအကုန်လုံးကိုဝယ်ပြီးလို့ရှိရင်မိတ်ဆွေတို့မဖြစ်မနေလုံးရမယ့်အရာလေးတစ်ခုရှိတယ်ပေါ့နော်အဲ့ဒါလေးကတော့ကျွန်တော်တို့ဝယ်ပြီးသား package ကိုမိတ်ဆွေတို့ပြန်ပိတ်ပေးကြရမှာဖြစ်ပါတယ်မပိတ်ဘူးဆိုလို့ရှိရင်မိတ်ဆွေတို့ရဲ့ package ကဘေးထက်လို့ရှိရင်နေတိုင်း auto renew အနေနဲ့ဝယ်နေမှာဖြစ်ပါတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်ပိတ်မယ်ဆိုလို့ရှိရင်ဒီကျွန်တော်တို့ message တွေကိုသွားမယ် message တွေသွားပြီးတော့ကျွန်တော်တို့စာလုံးအကြီးနဲ့ပေါ့နော်
app on ဆိုတာလေးကိုလုပ်ပြီးတော့ကျွန်တော်တို့ဒီလိုမျိုးပေးပို့ရမှာဖြစ်ပါတယ်ပေးပို့တဲ့အချိန်မှာလည်းကျွန်တော်တို့ကသူက message လေးတစ်စောင်ပြန်ကြောက်လာမှကျွန်တော်တို့အတည်ပြုလို့ရတယ်ပေါ့နော်ဒီမှာကျွန်တော်ဒီမှာဆိုလို့ရှိရင်ဝန်ဆောင်မှုပယ်ဖြတ်ပြီးပါပြီဆိုရင်စာလေးပို့လို့ရှိရင်ကျွန်တော်ကတော့ auto renew အနေနဲ့မဝယ်တော့ဘူးပေါ့နော်အဲဆိုတော့ message တို့ကတော့ဒီဗီဒီယိုလေးကိုကြည့်ပြီးတော့ message တို့အတွက်အကျိုးတစ်ခုရှိမှဆိုလို့ရှိရင်တကယ်ချင်းတွေတယောက်လည်း share လုပ်ပေးသွားပါဦးမတက်ဗီဒီယိုတွေကိုမလုပ်တော့ကြပြီဖြစ်တဲ့အတွက်ဒီဗီဒီယိုလေးကိုလည်း message တို့ကကြည့်မယ်လို့ထင်တယ်အောက်ပေးမယ်လို့လည်းထင်တယ်ပေါ့နော်မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါစေဘိုင်ဘိုင်